ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Ghost Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရရှင်။ပရိသတ်များရှင်အခုတင်ဆက်ပေးသွားခြင်းတဲ့ဇာတ်လမ်းလေးကတော့စာရေးဆရာနောင်ယိုးစေးတဲ့ရေးသားထားတဲ့မဟာပုဏ္ဏကရဲ့မနုဿခီးစံဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကနေစိတ်ဝင်စားဖွယ်ရပရလောကဇာတ်လမ်းကောင်းလေးတွေကိုတင်ဆက်ပေးသွားမှာမို့လို့ကျမတို့ channel လေးကို like and subscribe လေးနှိပ်ပေးဖို့တောင်းဆိုကြပါရစေ။အသေးသေးတင်တိုင်းသိရှိဖို့အတွက်ကတော့ဘေးနားခလောင်းလေးဝင်နှိပ်ပေးခဲ့ပါအောင်နော်။အားလုံးကျေးဇူးများတင်ပါတယ်ရှင်။ဒီ channel လေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွင့်ဤပဲဖြစ်ပါရစေ။ကြောက်တယ်။ငါနဲ့ကိုကြောက်တယ်။ရွှေချောက်တစ်စရာနာကျင်အော်ဟစ်နေရင်ကတပောင်းရဲ့မြေကွင်းစီရနဲ့ခုံထွက်ပြောက်ွယ်သွားပါရစေ။တပောင်းမှာသူရဲ့လက်ကိုသူပြန်ကြည့်မိပြီးရွှေချောက်တစ်စီထွက်သွားရစီကိုတက်ချက်ကြည့်ပြန်ကောင်းခေါင်းကိုခါရက်မိလိုက်တယ်။အဲ့ဒီနောက်မှာတော့တပောင်းကအဲ့ဒီတုံးအုပ်စီကထွက်ခွာလာခဲ့တော့ပါရဲ့။နှစ်ရက်ခန့်အကြာမှာတပောင်းကခရီးကိုမနာရဲဆက်ရင်ဖြင့်ညနေဆောင်အချိန်ဝေးကြောက်တောင်တွေကြီးတာဝင်းရထားတဲ့တောင်ချောင်းလမ်းကလေးတစ်ခုစီကိုရောက်လာခဲ့ပါရဲ့။လမ်းကလေးကလူသွားလူလာများတာမို့ဖုံးမင်းထလို့နေပါရဲ့။တပောင်းကအဲ့ဒီလမ်းအတိုင်းလှမ်းလျှောက်လာခဲ့ပြီးလမ်းဆုံးတော့အလုံးမပင်တင်းငယ်လွန်လာတဲ့တဲငယ်ကလေးများကိုတွေ့ရလေပါတယ်။အဲ့ဒီတဲငယ်တွေကမျက်ချောက်များကိုကျိုးတို့ကျဲတဲ့တာမူထားပြီးအကောင်ရဲ့မရှိအမြင်ကတော့လူရဲ့ခါခန္ဓာမြင်ကဟိုတဆုဒီတဆုနဲ့ရှိနေတာဖြစ်ပါတယ်။တပောင်းကအဲ့ဒီတဲငယ်များကိုစူးစမ်းကြည့်မိပါတယ်။လူသူတစုံတရာနေထိုင်ခြင်းပြုဟန်မတူပါ။တက်ရှိဆိုလို့လေအဲ့ဒီပဝင်းကျင်စီမှာအလေမရှိဘဲအတွက်ကြောင့်ဤတဲငယ်များကိုပြူထားရပါသည်။မေကုန်းရှိတော်လဲအဖြေကရှိမလားပါ။တဲငယ်များကိုအတန်ငယ်စူးစမ်းကြည့်ပြီးနောက်ထူးခြားမှုမရှိတာမို့ခရီးလမ်းကိုသာဆက်လမ်းခဲ့ပါရယ်။မကြခင်လမ်းကလေးအတန်းရှောက်လာရင်ကြောင်ကမ်းမနယ်ရည်ကြီးတစ်ခုစီကိုရောက်လာချိန်မှာတော့ကဲကြပါဦးရှင်။မိန်းကလေးတယောက်ရဲ့အော်တန်ကိုကြားရတဲ့တပောင်းမှာမိမဆိုတဲ့အိတ်ထီယောင်ကိုတတန်းနဲ့တကူကြားဖို့ယုံကြားဖို့ပြီးမြင်မှုခဲ့သူမဟုတ်အဲဒါကြောင့်အတန်ကိုနားဆွင့်ပြီးရင်အတော့ကိုထူးဆန်းလွန်လာတယ်လို့ထင်မြင်မိပါတယ်။တွားတွားမလာနဲ့ကျမကိုကယ်ကြောက်ပါဦးရှင်။အော်တန်ကထက်မှန်ပြီးထွက်ပေါ်လာတာမို့တပောင်းမနေသားတော့ပါ။လေအလင်တို့ပုံရိပ်လွင့်ခြင်းတပောင်းကသူ့ရဲ့လက်တစ်ဖက်ကိုရှက်ဖြာကဒက်ကြီးလေးပါချင်းစင်စီကဝါယောပီးစရာစွန့်ရင်အုံပြုကအတန်ကြားရစီကိုစိတ်ညှို့လိုက်ပါရယ်တပောင်းရဲ့ခန္ဓာကရေခနေလွင့်ကနှက်ရှိုင်းလာတာမို့နေရောင်ကြားရောက်နိုင်မှုလုံးဝမရှိတဲ့ကြောက်ကြီးတစ်ခုအတွင်းစီကိုရောက်ရှိသွားပါရယ်အဲ့ဒီအခါတပောင်းမြင်ရတာကဖြူလွှတ်နှုနယ်လှတဲ့အနက်ရောင်အထက်အောင်ဝစ်ဆင်ထားတဲ့ချုံမောလှပတဲ့မိန်းကလေးတယောက်ကမြေပြင်နဲ့တတောင်ခန့်အကွာကနေပလက်ကြီးရုံးကန်ရင်ရွေရှားနေပါရယ်တပောင်းမှမိမဆိုတာကိုအခုမှမြေဖိုးချင်းဖြစ်တာမို့တတိငါငေးမောတော့ရရင်အဲ့ဒီအခိုင်မှာမိမဲ့ဖြူလျောက်တပောင်းအားတွေးမြင်သွားလိမ့်ပြီးအကိုကျမဟုတ်ကဲပါဦးရှင်မိမဲ့ဖြူရဲ့အကူကြီးတောင်းမှုကြောင့်တပောင်းမှတတိဝင်သွားပြီးမိမဲ့ဖြူလွင်မျောနေရခြင်းမှာတာမန်မဟုတ်ကြောင့်တပောင်းနားလဲရတာမို့မြေအိုးများကိုတတိငါမှိတ်လိုက်ပြီးလောကအမြင်စွန့်အင်စတိုးလို့ရွတ်ရွတ်ပြီးမျက်လုံးများကိုဖွင့်လိုက်ပါရယ်အဲ့ဒီအခါမိမက်ပြူအောင်တဲဆောင်နေကြတဲ့တံတောင်ခမ်းမှာအယက်ရှိမင်းအယုတ်ဆူဆူနဲ့အတောင်းကြီးကဖြူယော်ယော်ရှိနေတဲ့မင်းစားကောင်းလေးတွေကိုတွေ့လိုက်ရပါတယ်။ဆူဆူပေါင်း15ကောင်ခန့်ရှိပါမယ်။အကိုမိမက်ပြူစီကအကိုကြီးတောင်းတဖြစ်ပါရယ်။တပောင်းကနေရကနေခုံလိုက်တော့မင်းစားကလေးများသွားမဲ့လမ်းကလေးအရှိစီကိုပိတ်ရသားကြောက်သွားပါရယ်။ဘသူလဲ။တရဘသူလဲ။မင်းစားကောင်းလေးများမှာတပောင်းကိုယုတ်ချင်းမြင်လိုက်ရတာမို့အော်ဟစ်ရင်ရုတ်ရုတ်တဲတဲဖြစ်သွားကုန်ပါရဲ့တပောင်းကမင်းတို့သူ့ကိုလှုပ်ပေးလိုက်ပါလို့တင်းငင်းစွာပြောလိုက်တော့လေမင်းစားရဲ့အထက်ကခေါင်းဆောင်သူတယောက်ကနေမင်းရဲ့ခန္ဓာကိုယ်မှာစွမ်းရည်တချို့ရှိနေတာငါတို့သိရင်မင်းကိုငါတို့အဆင်နဲ့မနိုင်နိုင်ဘူးဒါပေမဲ့ तू ကလေငါတို့အရှင်သခင်ကကျင်ရတော့အဖြစ်ရွေးချယ်ထားတာမို့သူ့ကိုလေငါတို့လှုပ်ပေးလို့မရဘူးဘလို့မင်းတို့ရဲ့အရှင်သခင်ဟုတ်လားဟုတ်တယ်သူ့ကိုလှုပ်ပေးလိုက်ရင်
ငါတို့ရဲ့အရှင်သခင်ကငါတို့ရဲ့အယိုးစုတွေကိုစီရင်ပြီးငရဲခန့်ကိုပို့လိုက်မယ်။တပောင်းကနားမလဲပါ။အဲ့ဒါတွေတော့ငါမသိဘူး။အခုငါသိချင်တာသူ့ကိုမင်းတို့လှုပ်ပေးလိုက်တော့တပောင်းကခက်မမလေးတန်းနဲ့ပြက်သားစွာပြောလိုက်ပါရင်မင်းကိုငါတို့ပြောပြပြီပဲ။သူ့ကိုချမ်းသာခဲ့လို့မရဘူးလို့။တပောင်းဒေါသထွက်သွားတယ်။ဟုတ်ပြီလေ။ဒါဖြစ်လေမင်းတို့ထိုင်နေမင်းတို့ကံမော။တပောင်းကပြောပြောဆိုဆိုလက်တစ်ဖက်ကိုမြှောက်ပြီးတော့လက်ဖြောက်တစ်ချက်တီးလိုက်တယ်။လက်ထိပ်ဖြားစီဝဲမီးတောင်တစ်ခုဖြစ်ပေါ်လာပြီးမီးတောင်ရဲ့တထံမှာတော့ပြန်လှည့်လှည့်အစင်းကိုဆောင်းလေပါရယ်။ကဲဘလို့လဲမင်းတို့ထက်ပြီးတော့ရွေးချက်ခိုင်းပြီ။မင်းဆောင်တွေမှာမျက်နှာလေးများညှိုးငယ်ကုန်ကြပြီးစိတ်လျှော့လိုက်ဟန်တူပါရယ်။ကောင်းပြီလေငါတို့သူ့ကိုထားခဲ့လိုက်ပြီ။မင်းဆောင်တော့ခုတ်ထွက်ပြီးတော့ပြောက်ွယ်သွားကုန်နေ။ကျေးဇူးတင်ပါရယ်အကိုမိမ့်မက်ပြိုကရုပ်တရက်မထားနိုင်အဲ့ဒါကြောင့်တပောင်းကမိမ့်မက်ပြိုရဲ့လက်အားဆွဲကထုလိုက်မိပါရယ်အထီးအတွေ့ဆန်တဲ့မှုကြောင့်တပောင်းအားအသင့်သွားပြီးလက်ကိုအမြန်ပြန်ယုတ်လိုက်ပါရယ်မိမ့်မက်ပြိုကတပောင်းရဲ့အသွင်အပြင်ကိုကြည့်ကရင်းနဲ့တစ်မျိုးတစ်ဖုံခန်းစားရပြီးတော့တစ်ဖက်စီကိုမျက်နှာလွှဲလိုက်လေပါရယ်မေးရဘဲရလေသူတို့ကမင်းကိုဘလို့များဖမ်းလာတာလဲဟိုဟုတ်ဒီလိုပါအကိုတပောင်းကတိတ်ဆိတ်နေရပြတာမို့မိမ့်မက်ပြိုရဲ့စကားကတဝက်တစ်ပြက်ဖြစ်သွားပါတယ်။ဒီနေရာစိတ်မချရအောင်ငါတို့အမြန်ဆုံးတရားထွက်ကြမယ်။တပောင်းရဲ့စကားအစုံမိမ့်မက်ပြိုကခေါင်းညိတ်လိုက်ပါတယ်။ကျုပ်လက်ကိုကိုင်းနှာနော်။တပောင်းကအဲ့ဒီလိုပြောပြီးနောက်ဝါရောဘီစရာစွန့်အင်ကိုပင်အတုံးပြူကနေရစီကနေခုံထွက်လိုက်တော့ပါတယ်။ညကတော့နေရှိုင်းမောင်းမိုက်နေတာဖြစ်ပါတယ်။တပောင်းနဲ့မိမ့်မက်ပြိုတို့ဟာမိဘုံတစ်ခုကိုဖို့ချပြီးတော့မိဘကိုအလဲမှထားပြီးမျက်နှာချင်းဆိုင်ထိုင်နေကြတာဖြစ်ပါရဲ့မိမက်ပြိုကတပောင်းစီရလှုပ်ရှားမှုတိုင်းဟာသူ့မအတွက်အထူးအဆန်းများသာဖြစ်နေတဲ့အတွက်စကားပင်မစိုးနိုင်လောက်အောင်ရှိနေရပါရဲ့တပောင်းကမိဖို့ထက်စီမှာကင်ထားတဲ့တဲ့ဥကြီးတလုံးကိုဒဆိုးလှဲ့ကအချက်ညီနေစေရန်လှုပ်ဆောင်နေတာဖြစ်ပါရဲ့မင်းဗိုက်စာနေပြီလားဟွန်းအွန်းမိမက်ပြိုကခေါင်းကိုရိုင်းရင်တုံညင်းစွာဖြစ်ပါရဲ့လောကလူသားတွေအထက်မှာအဘပြောပြဖို့လို့မင်းတို့လိုမျိုးမိန်းမဆိုတဲ့တတ္တဝါကိုအရင်ကကြားယုံမဲကြားဖို့ခဲ့တာအခုမှမျက်မြင်ကိုတွေ့မြင်ဖူးတော့တယ်အသွင်တရံကတော့ထူးဆန်းပေတာပဲဒါနဲ့မင်းရဲ့နာမည်ဘလို့ခေါ်လဲကျမနာမည်စန်နီပါစန်နီလာရောင်ဆိုတဲ့အတိတ်ပဲပေါ့မိမက်ပြိုစီကတောက်ပြန်တန်းထွက်မလာပါလိုက်ဖက်ပါတယ်လေဇပောင်းကပြောပြီးမီးဖို့ထက်စီရတဲ့ဥကြီးကိုအောက်စီချလိုက်ကောင်ကဲမင်းစားနေပြီဆိုရင်တော့စားလို့ရပြီဒါပေမဲ့ပူတော့ပူသေးရဲ့ဟုတ်ကဲ့စားတော့မစားသေးပါဘူးအင်းမအဲ့ဒီလိုဆိုတဲ့ငါတို့စကားတချို့ပြောကြတာပေါ့ငါအသိချင်တာရှိနေတယ်မေးလို့ရမလားဟုတ်ကဲ့မေးပါရှင့်ဘာရဲတော့မဟုတ်ပါဘူးမင်းနဲ့မင်းစားရင်ဘလို့များပတ်သက်တယ်လဲလို့ဟိုဘလို့မှမပတ်သက်ပါဘူးဒါပေမဲ့လွန်ခဲ့တဲ့နှစ်ရက်ကတော့မိမက်ပြိုကသူ့မကြုံခဲ့ရတဲ့မကြသေးသောကာလအားတပေါင်းအားပြောပြလေပါရယ်လွန်ခဲ့တဲ့နှစ်ရက်ကဒုက္ခတဲ့ကြေးရွာမှာရွာနေလူမျိုးစုကကြီးမားတဲ့မျိုးနွယ်စုတော့မဟုတ်မထေမရှာအက်ကအမိရတဲ့လူမျိုးစုတစုသာဖြစ်ပါရယ်ဒါပေမဲ့အဲ့ဒီလူမျိုးတို့စီဝေးရှေးကပြုခဲ့တဲ့အစဲလာတစ်ခုကရှိနေပါရယ်အဲ့ဒါကတော့သုံးနှစ်တစ်ကြိမ်မင်းစားတခင်အောင်လူမျိုးစုအတွင်ကပျော်ရွယ်နှုနေတဲ့မိမပြိုတူအားဆက်တော့ရခြင်းဖြစ်ပါရယ်အဲ့ဒီလိုမင်းစားတခင်အားဆက်တော့ရမှာဥစွာဆက်တော့ခံမိမပြိုအားရွေးချယ်ကနဲ့ရည်အိုင်လို့တတ်မှတ်ထားတဲ့အိုင်စီကရေကိုဝစ်လုံးကျုပ်ဆင်းချိုစီရပါရယ်ပြီးရင်မိမပြိုအားဝစ်စုံအမဲအားဝစ်စင်စီကလူမျိုးစုတို့ရဲ့အထုအမြက်ထားရာအမွေးနဲ့သားများနဲ့အလားအပပစ္စည်းတို့ကိုလိမ့်ကြံစီပါရယ်အဲ့ဒီနောက်မှာတော့မိမ့်မက်ပြိုအောင်သူမရဲ့မိခင်နဲ့ဖခင်တို့ကိုယ်တိုင်မေခေါ်ယူကောင်းအက်ကဟက်တီခေါ်တဲ့မင်းစားတောစီကရစ်တိုင်စီဝင်တုံနောက်ထားရင်ရှာလေပါရယ်ပြီးရင်မင်းစားသခင်အောင်မိမ့်မက်ပြိုကိုဆက်တကြောင်တိုင်ကြားရပါရယ်ကိစ္စဝိစပြီးရင်တော့အဲ့ဒီအနည်းတဝိုက်စီမှာတဦးတယောက်မှမနေစေပဲအားလုံးပြန်ကြရှာပါရယ်ရခုတစ်ချိန်ဆက်တာဖို့လူရွေးချယ်ရမှာမိမ့်မက်ပြိုစန်ဒီကအကမျိုးနယ်စုရဲ့အရွေးချယ်ခံဖြစ်ရလေပါတယ်။အဲဒါကြောင့်သ
ူမအာဒီမနဲ့ဝယ်မျိုးနယ်စုကစီမံဆရာများစီမံပြီးရက်တိုင်စီဝဲလာရောက်ထားရခဲ့လေပါတယ်။သူမကရက်တိုင်စီဝဲတနေကုန်နေခဲ့ရပြီးညနေနေဆောင်တဲ့အချိန်မှာတော့နေမင်းအောင်မိုးတိမ်တစ်ခုဟာကွဲခဲ့ပြီးအဲ့ဒီအချိန်ဝဲအခုနောက်ကခေါဆောင်လာတဲ့မင်းစားတစုဟာရောက်ရှိလာကသူမအောင်ဖန်စီခေါဆောင်ခဲ့ခြင်းဖြစ်ပါတယ်။ဟာ?ဒါဆိုအခုမင်းကလွတ်မြောက်သွားတယ်ဆိုတော့အခုချိန်လောက်ဆိုရင်မင်းစားတခင်ဟာတိတ်ကိုဒေါသထွက်နေလောက်ပြီးဒီရဲ့အကျိုးဆက်ကောင်ဘာတွေဖြစ်လာနိုင်မလဲဆိုတာမင်းသိနိုင်လားမိမက်ဖြူကခေါင်းကိုခါရလိုက်ပါတယ်ကျမတို့ကြီးပြေးလာခဲ့တဲ့နှစ်ပိုင်းတွေမှာတော့အခုလိုလွတ်မြောက်သူမရှိခဲ့ဘူးဒါပေမဲ့လူကြီးသူမတွေပြောပုံအရတော့လွတ်မြောက်သွားရင်မျိုးနွယ်စုကိုမှင်းစားတခင်ကလူမျိုးသုံးကျင်းစာတိုက်လိုက်မယ်တဲ့တပေါင်းစဉ်းစားသွားရတယ်လူမျိုးသုံးကျင်းစာဘယ်လိုများပါလဲတပေါင်းကရဲရွတ်ရင်စဉ်းစားတယ်အတန်ကြတော့တစုံတစ်ခုဟာတွေးတောမိလိုက်ပြီးကဲဆန်နီဘာလုပ်ရမလဲဆိုတာအသေးချမသိသေးပေမဲ့ငါတွေးမိတဲ့လောက်ကတော့အခုချိန်ဆိုမင်းတို့မျိုးနွယ်စုမှာအန်တီရဲ့ကြားရောက်နေလောက်ပြီးအဲအားကြောင့်ငါတို့အခုပဲအမြန်ဆုံးသွားကြည့်ကြရမယ်တပေါင်းရဲ့စကားကြောင့်မိမက်ပြူရဲ့မျက်နှာဝေးပူပန်မှုအရေးရောင်များကထင်ငနေဖြစ်သွားရလိမ့်ပြီးဟုတ်ဟုတ်လားအကိုဒါဖြစ်ရင်ကျမတို့မျိုးနွယ်စုကိုကယ်တင်ပေးပါဦးရှင်တပေါင်းကခေါင်းကိုညှိလိုက်တဲ့ပြီးတော့ကဲမင်းစိတ်မပူပါနဲ့ငါဟာမဟာပုံကစုတေလာတို့ပါကဲကဲပြောနေတာကြတယ်ငါတို့တော့ကြားဆိုလားတပေါင်းရဲ့စကားအစုံမိမ့်မက်ပြိုကပန့်ဝင်းကျင်အောင်လှက်ပက်ကြည့်လိုက်ပြီးသူမရဲ့ရွာစီကိုပြန်ဖို့ရန်လမ်းအားရွေးချယ်လိုက်ပါရယ်ဟာရက်ကလူမျိုးစုတို့ရဲ့နေရာကိုမင်းမလျှောက်တဲ့အဝေးစီကပင်နေရဲတောင်းနေတဲ့ကောင်းကင်ရဲ့ကြောင့်အဲ့ဒီနေရာစီဝင်လောင်မီးကျနေပြီဖြစ်ကြောင်းတပေါင်းသိမိလိုက်လေပါရယ်။ဘာဖြစ်တာလဲအကိုဟိုမှာကြည့်လိုက်။ကောင်းခင်ရဲ့နေရဲတောက်နေတဲ့အစင်ကိုမိမပြိုမြင်မိလိုက်ပါရယ်။အဲ့ဒါအဲ့ဒီနေရာမင်းတို့လူမျိုးစုတွေနေထိုင်တဲ့နေရာမှတ်လား။ဟုတ်တယ်အကိုဒါနဲ့လေအဲ့ဒါဘာကြောင့်များဖြစ်နေရတာလဲ။မင်းတို့လူမျိုးစုနေရာမှာကြီးမားတဲ့မီးလောင်မှုကြီးဖြစ်နေပြီ။အိုးတပေါင်းကမိမက်ပြူရဲ့လက်အောင်ဆွဲကင်လိုက်ပါရယ်အဲ့ဒီနောက်ထုံးစံအတိုင်းဝါရော့ဖီစီယာဆွဲရင်ကိုအသုံးပြုပြီးအဲ့ဒီနေရာစီကိုတိတ်ညွတ်လိုက်ပါရယ်ဝါရော့ဖီစီယာဆွဲရင်မှာအမြင်အာရုံဒါမှမဟုတ်အကြောင်းအာရုံရှိပါမှလိုရာစီကိုတိတ်ညွတ်သွားလာလို့ရပါရယ်အဲ့ဒါကြောင့်တပေါင်းမှာအခုနာကတီနီယာကိုမသိရချင်မှုအဲ့ဒီဆွဲရင်ကိုအသုံးမပြုခဲ့ခြင်းဖြစ်ပါရယ်မျက်စိတမိတ်အတွင်ဝေးအကလူမျိုးစုတို့နေရာစီကိုတပေါင်းတို့ရောက်ရှိခဲ့ကြပါရယ်။တဲအိမ်များဟာမီးလောင်နေပြီးတော့လူသူများကကြောက်အားလန့်အားနဲ့အော်ဟစ်ပြေးလွှားနေကြပါရယ်။ပြေးကြဟိစက်သားသူလွတ်သွားလို့မင်းစားသခင်ဆိတ်ဆိုပြီးလူတွေကိုတတ်နေကြပြီ။အော်တန်ကိုရှင်းလင်းစွာကြားရလေပါရယ်။အဲ့ဒီအခိုက်အဖေမိမမျိုးကသူမရဲ့ဖခင်အောင်စိုးရိမ်စွာနဲ့တပေါင်းရဲ့အနာကနေမီးလောင်နေတဲ့တဲရင်များအကြောင်းကိုပြေးထွက်သွားလိုက်ပါရယ်။တပေါင်းကမိမက်ဖြူအားတမြင်ရန်ဟန်ပြေးမိလိုက်တဲ့အဲ့ဒီအချိန်မှာပဲမိမက်ဖြူရဲ့အနောက်မြေပြင်စီကရုတ်တရက်ဖွာထွက်လာတဲ့မြေသားများအဲ့ဒါကိုတော့မိမက်ဖြူကမသိအရှိကိုသာမဲကတဲကပြေးနေမိပါရယ်။မြေသားတွေကဖွာထွက်ပြီးမိမက်ဖြူရဲ့အနောက်စီကိုပြေးလိုက်ပါရယ်။အတွင်းစီဝဲဘာကောင်ရှိနေလဲဆိုတာကိုတော့မသိရပါဘူး။တပေါင်းမိမပြိုကိုစိုးရိမ်မိသွားရင်နေရစီကနေပြေထွက်ကအဲ့ဒီစီကိုသွားပါရယ်လှေမြန်လွန်းလာစွာမိမပြိုရဲ့အနောက်ဘက်စီကိုရောက်ရှိချိန်မှာတော့မြေသားများဟာပြင်းထန်စွာဖွာထက်သွားပြီးအတွင်းစီကမဲမဲအကောက်ကြီးတစ်ကောင်ထွက်ပေါ်လာလေပါရယ်အဲ့ဒီအချိန်ကြောင့်တပေါင်းဟာမိမပြိုအားလှမ်းဖမ်းဆွဲကလှိမ့်ထွက်ရှောင်းတိန်လှရပါရယ်တပေါင်းကရှောင်းတိန်ပြီးနောက်မြေစီကထွက်လာသူကိုကြည့်လိုက်ပါရယ်လောင်နေတဲ့မီးရောင်များကြောင့်အကောင်ကြီးရဲ့တံတန်းကိုထိရှားစွာမြင်တွေ့လိုက်ရတဲ့အကောင်ကြီးမှာတော့မွေးတကောင်ကဲ့သို့ရှင်လျားတဲ့အသွေးရှိပြီးခန္ဓာကိုယ်ကမဲကပြောင်းချောလန့်နေပါရယ်မျက်ဝန်းတွေကမီးကြည့်ခဲလို့ရွှဲကြောက်နေပြီးတပြားပြားမန်ဖီနေတဲ့အဆွဲအဖွေသာဗစက်ကြီးကလည်းမြင်ရသူအဖို့ကြက်သိမ်းထဆရာကောင်းပါရယ်အကောင်ကြီးရဲ့မန်ဖီတန်ကကြောင်မဲ့ဖွေရကောင်းပါရယ်တပေါင်းကလည်းချက်ချင်းပင်
Dezo Bizaya Mana Tuku, Dito Shulaibi, Miso Hitoga, Lego Sawantaran Pulai Bari, Chetia Sudlu, Nabesima, Wenwane Lamija Situku, Pipo Lali Bari, Sunny, Me di Tema Benini, Pema Matani, Dabanga Majabino, Si Pisio, Contra Libari, Edino, La Shepiaga, Mita Tukua Panti Libi, Tu a Pomuye, Babie Moni Bipiade, Akaunti Mianasio, Pikai Libari, Mitauga, Taubare Ali, Limiane Honi, Pietra Tokega, Akaunti Mianasio, Mitau Ye Tanjo, Akaunti Siga, Mati Massa Otango, Jalai Shabari, Akaujiga, Ugango Chochaga, Chachemi, Miesigo Piale Joe Mari, Dabimi, Dabanga Eriniasio, Conway Libi, Akaunti Amigo Swega, Piale Sweto Libari, Dabanga Dama Mutau, Akaujima, Yonka Lunuye, Bala Kebari, Dabanga, Akaunti Amia, Miemiaswa Sogami, Miesio Gaimbo Chale Bari, Don't tell me Yamaro. Akaunti Kamya, Malosha Nalaute Eti, Pietwa Shabari. Eti Akawi, Dabanga Akauntia, Shanga Limpi Libari. A draw will we see go, Jabari. Dabime Madeba, Tetime, Lule Talabiro, Biele Dakai Dome Hene, Babia Taulai Biamari. Get Jawa! Eti Akai, Anasiga Pierpia Ludia, Toduma, Soto Tamari, Akaunti and Mamiama. Akaunti Garo, Eddie Duam Yetema, Wanda Dwalibi, Tetime to her Talega, Wamu Labari, Lugo Mubiani, Akaujima, Tetime Nagoga Tet, Titwala Kevi, Dabana Sigo, Dakaibo Biewin Ladobari, Meamia, Dabanga, Akaute Titwala Ramo, Dua Matime Hapui, Dakaye Pula Ramo, Dota Tadoyaga, Nea Sia Kolaibi, Shante Lega, Bia Jamaro, A shay lumi pite a gaudia, panone bota libari. At the nether, the biane trouble lagere. But a ma at the ha, the bong ye panel bota down, a gaudia, timane at the ma. Dudia at the garo, a gaudi siga, matin messa, all them pibari. A gaudima, panel bota mibi, ugo sisi nyanya jiga, they song doke bari. Dabi me, bilare a shay down, a gaudi tima, the lake of gui, luendo bari. Show the year trouble, Larry. The cane, oh, he up there. The bonga, a day, yeah, Layako, Gilado. He? Miss Aribala. How, Barry? Miapia Larry, Miss Akanoha. The bonga, bear ting abbey, Sanji abbey nicked him the. Shako, a gountia, nine doating way. Pioche, loose abbey. Leco, lawatino. Combo, jarre, a teep, Yabari. The bonga, Miss Arua, Yena, Mulai Barry. Eddie, Kawi. Nyane Ronga Drikiari, Minsaha, a Miaja Sia do Tralaga, Dabang Shiasi Lana Libi, and Aho Shoto. Jesu de Mare, Mahabonaga. He? Minua, Beabalo. Minsaruga, do ye pissingo diniramo, Dabang a dinga, Mimi Bari? Minsaganga, Dirabo, Diloga Sio, Mahabonaga sent the lame sura, Jodo a sorega dinine, Era Jali. A colomio, Jodo, widow carni, Gunyi dao, Lebiasima muri, loke yarili, Lebiari, hola. A mamma, mahabonaga. Degero, de menedoa, pieta lacere, de deliria, Jodo, misarie, bumina than yaba. Dabi me, Jodo, menejao. Batale, suro, a cona, tatawa, doa, Jodo, a lumadue, a shin the king a pie, tato taramova. Dabama. A pibia de to nale dolly, the togoro namale di, Minza gongabi, de eriniaga, pieta larao, Jodo tega de gonga min kebari, Erane ganga de sensuabi, Shita siga, sata can you do, Debuale shini little, Jodo ha carai lumu, sata can do, the di mea mabue, di dai co sangi, de jamia sang ye ketamari, De bonga, she leswa nale dobari. Dabi Baba Pioke the Lubi, Loga dee lepiamu, Joga camu doya bibo. Dabong ye sagata, Minsa gonglima, she lay bari. Kamiagaro, lumia do suro, she nina bobia. Dabi me diga munesuaro, Kamiarune sanwebi, Piadon jayabi.
The bong ye shinega saga, Eddie ka misa gonglia. Da adre, te same bubane, maha bonaga. Dia lurio, jodo gete takemari. Bello, gete takere, hola. Emma mami. Degero misa gong, digo miyakema. Jodoa, as ye yaw labi. De enugo misholo. Shua lurio, the chasio koto biro, gete ketamari. Biro dinia ma lucide etin shidao. Jodoabe. Other musone, oh he, a young piony kerama. Daso, a kuna, do salate, dear gal. Mizalia, gango, kaya libari. Do garo, bega, jalari, medibao. Do a dre, jodole, same gang pumibari. Debanga, this only be pite, a gantia, labia di libari. Eh? A lo me el denari. A beta sodo, a gang de di asa, this only de ludia goda. ด้วยแรงชาร์มอบเพียบารีตัวเบียบลูตัวจะเกลือลูดยาวบ้างไม่สาเสนจริงจังมัวนี่พาวเล่พาวเปลี่ยนพี่ตรงนี้จริงแต่ตัวสูงจีพี่เปียงตัวเขยดาวเทนชอบปวดจวนตัวตรงนี้เปลี่ยนเลยด้วยตาเส้นเจริญเอพี่เซ่ไม่มาเปลี่ยนตัวเขาต้องยังเลยจริงเนี่ยตัวด้วยไม่ต้องยังหรอกแต่ตัวจีพี่เปียงตัวเขยาวีเอดีเอจวนจริงเนี่ยมาเปลี่ยนเสียวทั้งชาลากี่รับบ่ จะบอกยังไงเนี่ยเช่นตัวตอนนี้สิการอเนี่ยช่วยตัวยังไงลูกยาล็อกก์อาจารย์เลี้ยบยาเสียสมุนีเนี่ยอาจารย์กูว่าไปเรียนช่วยช่วยอะไรกางอขายังอ่ะจะบอกเชื่อมีอะไรเจ้าเอ็ดดี้เอ็คไฮสนามยี่เล่ไม่มีผิวมาเปียตัวเขวี่พี่เจ้ซีซี่ยานีช่วยกันจะบอกสิ่งกูเปียละลีรอบารีประเดี๋ยวเช้าเอ็คโอ้จะเสพเข้าเรื่องสั่นลีการอ สายเสียงน้อยเสียใจสุดท้ายมหาปนิกาเย่มโนตาขี้สันสุรีสันเลียอภัยลีกูเดินเสบิเคราพยาบาลีนัดเข้ามาดีสันเลียอภัยเสกูเดินเสบิโตมาโมโลสามโยอาเป็นนักเสมอจวดเพคองเย่นักสันไลปารีจิชูอาเป็นเกจาร์เอปริทัดเดียวสิรังโอเจสุทูเบดินชิบาลีเชนปริทัดจุยอาลูเน่นัดเข้าวิดีโอลีมาลีเปลี่ยนเลยพิโดสองเดือนมาลี